လုံးပဲမြင်ပါပါဒီနေ့ကတော့မှုတော်မှာရောက်ရှိနေတာပေါ့နော်ဒီနေ့မှုတော်မျိုးမှာရောက်ရှိနေတာဖြစ်ပါတယ်ဒီမှာတော့ဆိုင်ကယ်မှုတော်ကညီကိုတွေပေါ့နော်ဒီမှာအများစုကမှုတော်ကညီကိုတွေဒီကနေစုမယ်စုပြီးလို့ရှိရင်မော်လမြိုင်မှာစုံမယ်မော်လမြိုင်ကနေတထုံကနေမှဖရန်ထိသွားဖို့စီစဉ်လာကြတယ်လို့ပြောတာပေါ့နော်တော့ပါလာတဲ့ဘိန်းလေးနဲ့လိုက်ပြကြည့်မယ်ဒါတော့မိုက်ရနော်မိုက်တယ်ဘယ်ချိန်ချင်းမယူအောင်ဟောကြတယ်ပတိဝီကိုနစီဝနော်ဘယ်နည်းကလေးလိုက်ချာဒေတာ150ကျောင်းနော်ဒီမှာလူကြီးဖြစ်ပါတယ်မင်္ဂလာပါလူကြီးမင်္ဂလာပါဒါရမလားโอเคပြီးအောင်နော်ညီနေဆိုင်ရှိပါဘူးနော်မတရားလေးဖြစ်ပါတယ်ဒါဘောမှာသူစံဆိုင်ကမောင်းမဲ့ရက်ဆွဲလေးတွေဒီရက်တွေပါပါတယ်